ဒီတစ်ခေါက်တင်ဆက်ပေးမယ့်အစီအစဉ်အားဆိုရင်တော့ဖန်တီးသူတို့အမှတ်တရဆိုတဲ့အစီအစဉ်ဖြစ်ပါတယ်။အဲကျွန်တော်တို့ဖန်တီးသူတို့အမှတ်တရအစီအစဉ်အားဆိုရင်တော့ Canal Plus Original Series တွေကိုဖန်တီးခဲ့ကြတဲ့သူတွေရဲ့နောက်ကွယ်ကနေပြီးတော့သူတို့ရဲ့အမှတ်တရတွေအကြောင်းအရာတွေနောက်ပြီးတော့ဘလို့အဖြစ်အပျက်တွေဖြစ်ပျက်ခဲ့လဲဆိုတာကိုကျွန်တော်တို့ကနေပြီးတော့မေးမြန်းပြီးတော့တင်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်။အဲ့မှာတခန်းဆိုရင်ဘာလို့လဲဒီဝန်ဝန်ကိုဘာလို့ဝန်ဝန်ကိုဟာလေမင်းညက်တဲ့အခန်းပါဆိုတော့အဲ့ခန်းလေးနည်းလေးပြပြပါသူကိုကျွန်တော်ကလေမင်းညက်တဲ့အခန်းရိုက်တာတော့ဟုတ်တယ်ဒါပေမဲ့သူတခါကျရင်အဲ့လိုပြုတ်ကြမလို့ဖြစ်တာတော့ပေါ့ကျွန်တော်မေးမိပါဘာလဲဆိုသူကိုလေမင်းညက်ထားဆိုတော့မေးသွားတာဟောအဲ့ဒီညက်ထားတဲ့နည်းတော့တော်တော်အေးလို့တော်တော်ပြီးတော့ပုံညက်တယ်လို့ပြောတာပုံညက်တယ်လို့ပြောတာဟောမေးသွားဆိုတွဲပြီးပြောတာဆိုတော့တကယ်အဲ့လိုမျိုးညစ်လာညစ်တယ်ညစ်တယ်ညစ်တယ်ဟုတ်တကယ်လည်းညစ်ခိုင်းလိုက်တာဘာလို့လဲဆိုတော့အဲ့လိုလေမင်းညင်ဘယ်လိုခံစားရလဲဆိုတော့မသိဘူးခါတော့ညစ်မခံရဘူးတော့အဲ့လိုချလိုက်တာအဲ့လည်းချရတော့မဟုတ်ဘူးတကယ်အဲ့လိုညစ်လုံးပွင့်လာလားညစ်လုံးကြော်လားတမလဲမသိဘူးလို့သိကျင်တဲ့စိတ်ကသူဟန်ဆောင်မဲညစ်လိုက်မယ်နော်မဟုတ်လို့ချလို့သူပြောလိုက်တာအဲ့ဒါဆိုတော့ချော့ဖန်းလည်းကိုတကယ်ဟုတ်တာအဲ့လေ sorry sorry အကိုညစ်တာဆိုလေမင်းနေဆိုဒါဆိုရောင်းနေလေတကယ်ကြောင့်မိလေးဝါလူကအညစ်ခံလို့မဟုတ်ဘူးညစ်တယ်လို့မဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်အဲ့လိုငယ်ပဲချင်တာရှေ့ရက်မှာလဲဝါဘုံဆိုတော့အော်ဒါမဲ့ပေါ့နော်ကြောင့်အဲ့အဲ့ဆိုတော့မဟုတ်မိလေးဝါဟုတ်အဲ့အဲ့ဒါဖြစ်တာလဲဘလို့ကိုဟိုလဲဖြစ်မယ်လို့လဲဟိုမခံမမိခဲ့ဘူးဘာလို့လဲဆိုတော့အဲ့ဒီတော့အဲ့ရပိုင်းသတိထားမိတော့ကတော်တော်လေးရောက်ခေးရောက်နေရိုက်တာဟုတ်တယ်ပြောရိုက်တဲ့နေရာလဲ location ကရမ်းပူတယ်ချွေးလဲရမ်းထွက်တာရှာသေးလို့လဲပူတယ်နော်ပြည့်ချင်းဟုတ်တယ်တကယ်ကြောင်းထဲမှာတွားရခဲ့ဆိုတော့ကြောင်းရဲ့အငွေ့သက်ပေါအောင်ဆိုတော့လေကျွန်တော်တို့ရှာသေးလို့လဲပူပြည့်ချင်းတော့ကျွန်တော်ရရတဲ့ဟာလဲဇက်တိုက်နိုင်စင်းနေရာဇက်တိုက်နဲ့ဖြစ်တော့ဘာဖြစ်လဲဆိုတော့ဟုတ်တယ်အစားတော့နေတယ်ပြည့်တယ်အားမရှိဘူးအဲ့ဒီအချိန်မှာကိုကမေ့သွားတာဟောခဏလေးနားလိုက်အောင်မယ်ဆိုပြီးမူးထဲတာအမှန်တကယ်ရိုက်မယ် ready ဆိုပြီးကောက်ထားလိုက်တဲ့အချိန်မှာလူကဘာမှောင်ကြတော့မှောင်ပါမှောင်ပါရှင်းပါ